ညိုကြည့်သူပူလောင်ရည်ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်လူတယောက်နဲ့တယောက်နဲ့ဆက်ဆံတယ်ဆိုတာကတော့အမြဲတမ်းကိုယ်စိတ်ဆန္ဒအတိုင်းမဖြစ်နိုင်ဘူးဒါကြောင့်အမြဲတမ်းကိုယ်လိုချင်တာတွေကြည့်ပဲတောင့်တနေမယ်ကိုယ်လိုတဲ့အတိုင်းမဖြစ်ရင်တစ်ဖက်သားပေါ်မှာအမျက်ထွက်မယ်နောက်တခုခုအဆင်မပြေမှုလေးဖြစ်သွားတာကိုအညိုထားတယ်အညိုကြည့်တယ်အဲ့တော့သူ့ဘက်မှာလည်းသူအဆင်ပြေမှုရှိခြင်းရှိမယ်အဆင်မပြေတဲ့အခါမျိုးတွေလည်းရှိခြင်းရှိမယ်နားလည်မှုနဲ့တွားရတယ်အဲ့လိုနားလည်မှုနဲ့မှမတွားပဲနဲ့သူ့ကိုယ်ဘက်မှာဘယ်တော့မှမကြည့်ဘူးသူ့ကိုယ်ဘက်မှာဘယ်တော့မှမကောင်းဘူးသူ့ကိုယ်ဘက်မှာဘယ်တော့မှဘယ်လိုစကားမျိုးပြောတယ်ဆိုတော့ဒီလိုသဘောမျိုးတွေနဲ့အညှို့ထားမယ်ဆိုလို့ရှိရင်တော့ဒီဘဝမှာလည်းပူလောင်နေမယ်ဒီဘဝမှာလည်းအေးအေးချမ်းချမ်းမနေနိုင်ဘူးကောင်းကောင်းမအိမ်နိုင်ဘူးကောင်းကောင်းမစားနိုင်ဘူးတမလွန်ဘဝမှာလည်းအပယ်ကျတတ်တယ်ဒါကြောင့်အညှို့ကြည့်သူဟာပူလောင်ရတတ်တယ်အညှို့အစားနားလေခြင်းတွေမေတ္တာတရားတွေကရုဏာတရားတွေနဲ့ပဲဘုရားတပည့်ပဲဒီတရားတွေကျင့်ကြံရမှာပေါ့ဘုရားတပည့်ပြီးသားစွာနားလေမှုတွေပေးပြီးတော့မေတ္တာသာထားပေးလိုက်အေးချမ်းတာပဲအတားတွေကြီးပြီးတော့ကိုလိုချင်တာတွေများရင်တော့အညိုကြီးတာတွေရန်ညိုထားတာတွေရန်လိုတာတွေဖြစ်လာတတ်တယ်ဒါဟာဘုရားတပည့်တွေရဲ့လမ်းစဉ်လည်းမဟုတ်တဲ့အတွက်ကြောင့်မလို့ရှောင်ရှားတင်တယ်လို့ပြောကြလို့တာပါဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်မိမိဘဝခန္ဓာတားလေးအတွင်းမှာအေးချမ်းစွာနေလို့သောအားဖြင့်အညိုကိုပယ်သနိုင်၍မေတ္တာသာပွားနိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးမေတ္တာတရားကြောင့်အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ